ရှမာရိမြို့ကအနုတွေအကြောင်းတဲ့နည်းနည်းပြောချင်နော်ရှမာရိမြို့နူတဲ့လူတွေနော်ဆိုတော့နူတယ်ဆိုတော့အဲ့ဒီခေခါကငါကချိန်စားတင့်တယ်သူကိုယ်နိုင်ဖြစ်စေသူမိဘမျိုးရိုးကမကောင်းခဲ့လို့မဟုတ်တာတွေလုပ်ခဲ့လို့ဖះကဆုံးမတန်ခတ်တယ်နော်ချိန်စာတင့်တယ်အဲ့ဒီပုံစံမျိုးသူတို့လက်ခံကျင်ထားတယ်စေဖို့ကြောပဲမလုပ်ဘူးခေါ်ပြောမလုပ်ဘူးမပတ်သက်ဘူးမဆက်ဆံဘူးနော်အဲ့ဒီလိုရှိတယ်နော်ဆိုသူတို့ကဘဝတုံးသွားရှင်ရဲ့နဲ့တေးနေတယ်နော်ဘာမှမျော်လင့်စရာမရှိဘူးအဲ့ထဲဆိုးတဲ့အခြေအနေဆိုတာလည်းမရှိပါဘူးနော်လူလူတွေဆိုတာနော်အဲ့တော့ရှမာရိမြို့ကလူလူကဓမ္မဟောင်းတဲ့ရှမာရိမြို့ကလူလူနဲ့ဓမ္မသစ်တဲ့ကရှမာရိမြို့ကလူလူတွေနော်အဲ့လိုလေးတွဲပြီးတော့ကျွန်တော်ကြည့်ရအောင်ဘာလို့ဆိုဓမ္မဟောင်းတဲ့နော်ရှမာရိမြို့ကလူလူတွေဓမ္မရဆိုရင်သဒ္ဓဆောင်ခန်းကြီး6အငယ်24ကနေနော်ခန်းကြီး9အထိကူးသွားတာပေါ့သူက20ခုနှစ်တခန်းလုံးအထိနော်ရှီရီဘီဘင်ဟာဒတ်နော်ဆီးရီးယားပေါ့ဒီနေ့ဆီးရီးယားနိုင်ငံရဲ့ဘီရင်ဆီးရီးယားလူမျိုးရဲ့ဘီရင်ဘင်ဟာဒတ်ကဘူချေပေါင်းစုဝေးပြီးရှမာရီမြို့ကိုလာဝိုင်းတာရှမာရိမြို့ဆိုတာယေရုရှလင်မြို့မဟုတ်ဘူးရှမာရိကလည်းမြို့တော်ပဲအဲ့ဒီအချိန်ကမှအစ္စရေးနိုင်ငံမှာမြို့တော်နှစ်ခုဖြစ်တစ်ခုကယေရုရှလင်နောက်တစ်ခုကရှမာရိရှမာရိဘာလို့လဲနှစ်ခုဖြစ်လဲဆိုတော့ရှောလမုန်မင်းဟောလက်ထက်မှာဖျားသူချစ်ပါတယ်ဒါဝိသားအနေနဲ့မျက်နှာသာပေးပါတယ်ပညာကိုလည်းပေးပါတယ်စီးစင်ကိုလည်းပေးပါတယ်အေးချမ်းငြိမ်းချမ်းမှုလည်းပေးပါတယ်ဒါပေမဲ့မိဖုရားများစွာနဲ့မိဖုရားရဲ့အလိုဆန္ဒလိုက်ပြီးတော့ဒီယုတ်တုစင်တုနဲ့เนาะဒီနတ်ဖုရားရဲ့ကိုးကွယ်ပူဇော်ပါတာမှုကိုသူကပံ့ပိုးတယ်လို့ဖြစ်သွားတယ်အားပေးတယ်လို့ဖြစ်သွားတဲ့အတွက်အဲ့ဒီပိုင်းနေเนาะအဲ့တော့သူလက်ထက်တော့ဘုရားကဘာမှမလုပ်ဘူး။သူမရှိတော့တဲ့အခါမှာတိုင်းမီကိုနှစ်ချမ်းခွဲပလိုက်။နော်။ဒါယောဘလက်ထက်မှာတိုင်းမီနှစ်ချမ်းခွဲပြီးတော့မြောက်ပိုင်းဆယ်နွေ။ဣသရီလဆယ်နွေ။အဲ့ဒါကိုဣသရီလတိုင်းမီဣသရေမြောက်ပိုင်း။အဲ့ဒါမှာမြို့တော်ကရှမာရိစမာရိယ။တောင်ပိုင်းမှာသုံးနွေရှိတယ်။နော်။ဆိုတော့ဗိယံမေယူဒရဲ့လေဝိရဲ့တောင်ပိုင်းမှာဂျေရုဆလင်မြို့တော်ဖြစ်တယ်เนาะအဲ့တော့အဲ့မှာမြို့တော်တစ်ခုဖြစ်သွားတာပေါ့เนาะအဲ့တော့မြောက်ပိုင်းကတော့သူကတဘူကြတဘူတက်ပဲရှင်မင်းတက်လဲရှင်မင်းဖြစ်တာပဲအဲ့ဒီချိန်မှာအဲ့လိုမျိုးဘယံမထာသွားတယ်တောင်ပိုင်းကတော့ဒါဝိရဲ့သားတွေဆက်ပြီးစိုးစံတဲ့ခွင့်ကိုပေးတယ်ဘာလို့ဆိုဒါဝိမင်းကိုဘုရားသခင်ကမင်းမျိုးမပြတ်ရတဲ့သားရီဟာတင်းရဲ့ပလင်မောထိုင်ရမယ်ဆိုဂရိကိုဖျားမဖြတ်တဲ့အတွက်ဒါတောင်ပိုင်းယူဒပြည်မှာတော့ဒါဂျေရုဆလင်မှာဒါဝိရဲ့သားစီမြင့်ဆက်တာစိုးစံနော်ဥစ္စာအဲ့တော့ရှမာရိကမြောက်ပိုင်းဆင်နွေရဲ့မြို့တော်ရှမာရိနော်အဲ့ဒီမှာရှုရိဘင်ဘင်ဟာဒတ်ကလာဝိုင်းတာဝိုင်းတော့ဘာဖြစ်လဲဆိုတော့ဂျာမြင့်ဆိုတာဝိုင်းထားတော့ကြောင်းတဲ့နော်အငယ်25မှာရှရိမြို့နဲ့အလွန်အစာခေါင်းပါ၍မြဲကောင်းတစ်လုံးကိုငွေ80နဲ့၎င်းပဲချမ်းတပြီကိုငွေ5ကျပ်နဲ့၎င်းရောင်းရဤနော်ဆိုတော့ညံချီနေသိုးတော်ပြီလာနဲ့နှစ်နဲ့ချီဝိုင်းတာဟုတ်မြို့တွေကလည်းကြံ့ကြံ့ခံတယ်အပြင်းဝိုင်းနေတော့လည်းမြို့ရိုးကိုတောင်းတောင်းထိုးဖောက်လို့မလွယ်ဘူးအဲ့တော့အထဲမှာအစာငတ်ရင်ငတ်ဖြစ်တဲ့ဒီသူကဝိုင်းထားပြီးမှနောက်ဆုံးအညံ့ခံရတယ်သူတို့တိမ့်လိုက်တယ်အဲ့ဒီပုံစံမျိုးအဲ့တော့အဲထဲမှာအချိန်ရောက်ဆိုးပါ
ငတ်ကုန်ပြီရှိတဲ့ဟာလေးတွေကဈေးအရန်ကြီးသွားတယ်ဆက်ဖိုင်ပါတွေ့ရလဲဆိုဟိုတားခလေးတွေတတ်စားတယ်ဒီဖြစ်ကုန်မိသားစုကခလေးလဲစားကိုယ်ခလေးကိုမတတ်စားရတော့ငတ်ခလေးနေစားနေခလေးငါစားမယ်ဆိုတာဒါရန်ဆိုးသွားပြီလေတကယ်ကတ်ဆိုင်တာစားအဲ့လောက်ထိဖြစ်နေတဲ့ခြေနေမှာအဲ့ဒီရှမာရီမြို့ထဲမှာလူနူ၄ယောက်ရှိတယ်နော်လူနူ၄ယောက်ရှိတယ်သူတို့ကနော်အခန်းကြီးခုနှစ်ပဲရောက်သွားခန်းကြီးခုနှစ်အငယ်၃မှာထိုခါမြို့တကားဝ၌ထိုင်လဲရှိသောလူနူ၄ယောက်တို့ကငါတို့ဒီသေးသည်တန်အောင်အဖေကြောင့်အီရက်နဲ့ထိုင်ရမည်နီမြို့ထဲဝင်လင်းအစာခေါင်းမသောကြောင့်သေရမည်အီရက်နဲ့ထိုင်နေလဲသေရမည်သူဖြစ်ရှုရတတ်သောဝင်စားကြကုန်အာသူတို့ဒီအသက်ရှင်စဉ်လေးရှင်ရမည်တတ်နေတရားမီဟုတိုင်ပင်ပြီးလင်ဆိုမတော်ဘာလို့မလဲမြို့ရမဆိုလည်းငတ်ပြီးသေးတယ်သွားလဲရန်သူတွေကတတ်မှာအဘာဖြစ်တခုခုတော့လုံးမဖြစ်မယ်ငါတို့ဒီလိုထိုင်ပြီးတော့အသေးမခံနိုင်ဘူးထိုင်ပြီးတော့အငတ်မခံနိုင်ဘူးဆိုတဲ့အရာနော်အဲ့တော့ဘုရားသခင်တခုတော့ပြင်ဆင်ပေးမှာပါဆိုပြီးတော့ယုံကြည်ခြင်းနဲ့ယန္တုတက်စီကိုသူတော့ဝင်သွားတယ်နော်လို့စားဆိုတော့ဒီအချိန်နေကျွန်တော်တို့ဘာလိလသုံးသပ်မိလဲဆိုတော့ဒါဒီကျွန်တော်တို့ဘာမှလုပ်လို့မရတဲ့အနေထားမျိုးဘာမှမလုပ်ရဲမကန်ရဲနဲ့ဘာလို့မမသိတဲ့ဟာမျိုးကျွန်တော်ဖြစ်မယ်အဲ့ကမှထိုင်ပြီးတော့ကျွန်တော်ဒီတိုင်းပဲဆက်နေမလားထိုင်ပြီးတော့အငတ်ခံမလားထိုင်ပြီးတော့အသေးခံမလားနော်ထိုင်ပြီးတော့ပဲဒီတိုင်းဆုံးသွားမလားရွေးရမယ်အရာရှင်နော်အဲ့တော့ယုံကြည်ခြင်းဆိုတာထိုင်နေဖို့ပြောတာမဟုတ်ဘူးယုံကြည်ခြင်းဆိုတော့ဗာလဲတခုခုလုပ်အောင်ဒါရကုနှစ်ငွေ26မှာမပြောလဲဝိညာဉ်နဲ့ကင်းသောခန္ဓာသည်အသေးဖြစ်တဲ့ကဲ့သို့အจิตနဲ့ကင်းသောယုံကြည်ခြင်းသည်လည်းအသေးဖြစ်ဆိုနော် faith without actionFaith without walk is dead. No. အဲ့တော့လုံးဆောင်မှုကျင့်သုံးမှုမရှိသောယုံကြည်ခြင်းဒီမှာဖြစ်လဲအသေးပဲ။ဒီနေ့ကျွန်တော်ယုံကြည်သူများရဲ့ယုံကြည်ခြင်းဟာသေနေသောယုံကြည်ခြင်းလား A dead faith လားစဉ်းစားနေရှိတယ်။ယုံကြည်ရှိလားမရှိတော့ရှိပါ။ယုံကြည်သူလားဟုတ်ပါ။ဒါပေမဲ့အဲ့ဒီယုံကြည်ခြင်းကိုကျင့်သုံးမှုမရှိဘူး။လျှောက်မှုမရှိဘူးဆိုတဲ့အခါမှာဘာမှမဖြစ်လာတကယ်ဆိုကျမ်းစာမှာကြည်ဂရိတော်တွေအများကြီးပဲဖျားလုပ်ပေးတာအများကြီးပဲကျေတော့ဘုရားသခင်ကကျွန်တော်တို့တိတ်ထူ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 မြန်မြန်ဆဆလုပ်ပေးစရာလည်းမရှိဘူးဘာလို့ဆိုရွန်စကု30မှာသခင်ရှုပါကျွေးကြုံအမှုပြည့်ပြီ it is finished it is accomplished it is complete ဘာလို့အလုံးဒီတားတယောက်လုံးပေးထားပြီးဘာထပ်ပေးရအောင်လားဒါမဲ့ယုံကြည်သူတက်တာမှာပြဿနာကဘာမှမဖြစ်ဘာမှမရသေးဘူးဖြစ်နေတယ်ဟိုမှလှုပ်ပေးပြီးဒီမှာဘာမှဖြစ်ဘူးဟိုမှပေးပြီးဒီမှာဘာမှမရဘာမှမရှိဘူးဆိုတော့တခုတော့မားနေတယ်ဒါမဲ့ကျွန်တော်ငုတ်တုတ်ပဲထိုင်နေတယ်ငုတ်တုတ်ထိုင်ပြီးဆင်းရဲတယ်ငုတ်တုတ်ထိုင်ပြီးတော့တင်းမဲနေကိုထိုင်ဆောင်ငုတ်တုတ်ထိုင်ပြီးကျွန်တော်ဘာမှအသုံးမဝင်တဲ့တန်ဖိုးမရှိတဲ့အသက်တာကိုကျွန်တော်လက်ဆင်းခံတယ်လို့ဖြစ်နေမဖြစ်တယ်။နော်အဲ့တော့ဖျားတစ်ခုခုလုပ်ဖို့ကျွန်တော်တို့မြုံလျက်နေရမယ့်အစားဖျားလှုပ်ထားပေးပြီးဖြစ်တဲ့အတွက်ကျွန်တော်တို့လှုပ်ရှားရမယ်။ဘသူလှုပ်ရှားရမလဲ။လှုပ်ရှား။ဒါပေမဲ့ကျွန်တော်တို့ဘသူကိုလှုပ်ရှားခိုင်းနေ။အဲ့အဲ့ဒါမှလွင်းနေတာ။ဖျားသခင်တစ်ခုလှုပ်ပါအောင်။ Oh God do something please ။ဖျားသခင်တစ်ခုလှုပ်ပါအောင်။ကိုရောထိုင်နေတယ်။ကိုရောအိတ်နေသလား။ကိုယ်တော့ဘာတွေလုပ်နေလဲကိုတော့တခုလုပ်ပါအောင်ဒီမှာဒုက္ခတွေရောဒီမှာပြဿနာတက်ဒီမှာသေကုန်တော့မယ်ဒီမှာငတ်နေပြီဒီမှာဘာဘုရားသခင်တခုလုပ်ပါအောင်ဆွတ်ဆွတ်ဆွဲဆွဲဘုရားကိုငုတ်တုတ်ထိုင်နေတာဘာလို့လဲကိုပါပဲကိုပါပဲဘုရားကလုပ်ပေးပြီဒီခါဘာလို့ခလဲလဲကိုခလဲအဲ့တော့အပြင်းကြီးတာလားအကြောက်ကြီးတာလားမသိတော့အဲ့ဒီကမှကျွန်တော်ကကိုယ်ဘယ်လိုပြန်နှိမ့်သိလဲဆိုတော့ဒီလိုပဲအေးဆင်းနေတာပဲကောင်းပါတယ်အဲ့ဒါကြောင့်သိကြတယ်ကျွန်တော်ဝါရပါလေအေးဆင်းနေအေးဆေးပဲနေပါဒီတိုင်းလေးပဲကောင်းပါတယ်
ကျွန်တော်အပြောင်းလဲအရွေးတခုလို့ဘူးသိကြောင်းသိဖို့လေးတယ်အဲ့ဒီခါမှာကျွန်တော်အကျိုးကျေးဇူးဟာခံစားတင်းတယ်လောက်မခံကျွန်တော်ဘာမှမခံစားဘူးကျွန်တော်မဆွဆွဲပါဘူးဒါပေမဲ့ဒီနေ့ကျွန်တော်တို့ခံစားရတဲ့လောက်ဆိုတာမယုံကြည်သူတွေရဲ့စီးစိမ်နဲ့နှိုင်းရှင်ဘာမှမဟုတ်သေးဘူးဒီနေ့ကျွန်တော်တို့မှာဖြစ်နေတဲ့ချီးမွမ်းစရာဆိုတာအရာကတကယ်တသက်ခံရအကြီးကြီးနဲ့သွားနှိုင်းရှင်ဘာမှမဟုတ်သေးဘူးတကယ်ပါဘာမှမဟုတ်သေးဘူးပါပါလေးတွေပဲရှိသေးတယ်အဲ့တော့ဘုရားသခင်ဒီလောက်ပဲတတ်နိုင်လားဘုရားသခင်ဒီလောက်ပဲလှုပ်ချင်လားဘုရားသခင်ဒီလောက်ပဲလှုပ်ထားသလားမဟုတ်သေးဘူးမဟုတ်သေးဘူးဘုရားသခင်လှုပ်ထားတာပေးထားတာကဒီထက်ကိုကြီးတယ်ဒီထက်ကိုဆန်းကျယ်တယ်ဒီထက်ကိုများတယ်အဲ့တော့အဲ့ဒါဘယ်မှလဲဘာဖြစ်လို့ငါမရသေးတာလဲဘာဖြစ်လို့အဲ့ဒါတွေငါ့စီမှာလာမဖြစ်သေးတာလဲမဖြစ်ရပါလားဖြစ်ရပါလားကိုထိုင်နေတာဟိုင်းရေမဲကောင်းပါလားစကပုံရှိလေထိုင်နေကောင်းတာထားနေမှကျိုးသွားမယ်ဆိုတာထားနေမှကျိုးသွားမှတိမတိသွားမယ်တကယ်ကျိုးနေတာ तू ကကျိုးပြီးသားဖြစ်အဲ့တော့ तू ကျိုးနေတာတိမမသိအောင် तू မှေးပြီးထိုင်နေတာဒီတော့အကျိုးကအကျိုးပဲဒုက္ခိတာဒုက္ခိတာပဲသဘောဖြစ်အဲ့တော့ငုတ်တို့တော့ထိုင်ပြီးတော့အငတ်မခံနိုင်ဘူးငုတ်တို့ထိုင်ပြီးတော့ဒီတိုင်းတော့အဖြစ်မခံနိုင်ဘူးတခုခုတော့နော် when you put your faith into action that something must happen ယုံကြည်ခြင်းကိုလှုပ်ဆောင်မှုကျင့်သုံးမှုတခုတည်းကိုထည့်လိုက်လှုပ်ရှားလိုက်ကြီးမားတဲ့အရာတခုခုကဖြစ်ဖို့ရှိတယ်ဖြစ်ချင်နေတယ်ဒါပေမဲ့ကိုယ်ကငြိမ်နေတယ်ပုံစံမျိုးဖြစ်နေတယ်ကိစ္စနော်အဲ့တော့ဒီ၄ယောက်ကမဖြစ်ချေဘူးဒီတိုင်းထိုင်နေသေးပါပဲအဲ့တော့တကူတော့လုံးမသိမ့်သေးပါစေ risk you as a sinner ဒီနေ့ကဘာကိုဥဆောင်ခဲ့တဲ့အတတ်ပညာရှင်အသိပညာရှင်တွေခရိယန်တွေပဲမြေုံကြည့်လိုက်လုံးခဲ့တဲ့ရာစုနှစ်ပေါင်းများစွာဆိုတာကလေးကသိပ္ပံပညာဒီကြောင့်လက်လေအကသစွန့်စားတီထွင်ဥဆောင်တဲ့ပိုင်အိုနီယာတွေခရီးနေပဲခရီးနေတဲ့ချိန်မှာကပေါမှာပထမဆုံးစွန့်စားပြီးတော့လှုပ်ရှားတဲ့သူတွေဖြစ်တယ်เนาะဒါပေမဲ့အခုနောက်ပိုင်းခရီးနေကြတော့တိတ်မလှုပ်ရှားတော့ဒါနည်းနည်းလှုပ်ရှားတာများတော့ပြန်ဤကိုလုံးပြန်ထိုင်เนาะဒီပုံစံမျိုးဖြစ်သွားเนาะဆိုတော့ဘလို့ဖြစ်သွားတာလဲဒါကြဆင်းခြင်းတစ်ခုရဲ့လက္ခဏာဆုံးယုံမှုတစ်ခုရဲ့လက္ခဏာလို့ဒါကျွန်တော်မြင်ရတဲ့ကိစ္စနော်အဲ့တော့ကျွန်တော်က risk မယူခြင်းဘူးစွန့်ရမယ်ဆိုဘာမှမလုပ်တော့စွန့်ရမယ်တစ်ခုဖြစ်လာရင်ကျွန်တော်တို့မလုပ်ရဲတော့ကျွန်တော်တို့ကတစ်ခုခုလုံးတေးရရခင်တုံးတေးကြပေါ့မြတ်မယ်ဟာပဲလှုပ်ရှင်တယ်မပိုင်ဘူးလားဟမ်တော်တခုလို့ရင်တော့တပြားမှလည်းမကုန်ကြဘူးဘာမှလည်းစွန့်စားစရာမရှိဘူးလုံရင်တေချာဖို့တရားရခင်တော့အမျက်စွန်ထွက်ရမယ်ဟာမျိုးပဲလှုပ်ချင်တယ်ဟုတ်တယ်မလားမပိုင်ဘူးလားဒါပေမဲ့အဲ့ဒါမျိုးမရှိဘူးအဲ့လိုမရှိလို့လားအဲ့ဒီ business ရှိလားဘာမှမရင်းရမနဲ့အတရားကံတော့အဲ့လိုမြတ်တာရှိလားအခုလုံနေတဲ့သူတွေလုံကအကြီးလုံနေတဲ့သူတွေအကုန်လုံးစွန့်ရ risky အလုံး risky rims မရှိတဲ့စွန့်စားရတာမရှိတဲ့ဘာလုပ်ငန်းမှမရှိဘူး။ No. ကျွန်တော်ကဘာမှမစွန့်စားဘဲနဲ့တေချာပေါ့မြတ်ချင်နေဆိုတော့ဒါကျွန်တော်ရဲ့ယုံကြည်ခြင်းမရှိဘူး။ဒီယုံကြည်မှုအစ်တုံးမှုမရှိတိမဘုရားစိတ်မချအောင်ဆိုတဲ့ပုံစံမျိုးဖြစ်နေ။ဘတော်တဆချီကျော်လက်ချော်ဖြစ်သွားခဲ့သောပြောမိလားအစကားမိမိတက်တာမှာတော်ဆငါခလေးကြမှာချီကျော်လက်ချော်ဖြစ်သွားရင်မပြောမိဘူးလားမပြောဘူးလားအော်စရာပဲမပြောဘူးတဲ့လူရှိတယ်ချီကျော်လက်ချော်ဆိုဘသူလက်ချီကျော်လက်ချော်တာလဲကိုဆွဆွဲလိုက်တာတေးစရာသတိထားမတော်တော်ဆငါခလေးကြမှာချီကျော်လက်ချော်ဖြစ်သွားရင်ဆိုဘသူလက်ကိုသွားပြောနေတာလဲဟမ်ဟမ်ဘ
ဖယားလက်ကိုပြောနေတာမဟုတ်လားဟမ်ဖယားလက်ကချော်တက်လားဖယားလက်ချော်တက်ရင်စတောစီကိုပဲရှိတယ်အော်ဖယားကလည်း तू လည်းလူလိုပဲ तू လည်းလက်ချော်ချီချော်တွေဖြစ်တတ်တယ်ရှိလားဖယားမှာချီချော်လက်ချော်ရှိလားသိချီကိုမချော်စီခြင်းကစောင့်ကြည့်တဲ့ဖယားက तू ကိုယ်တိုင်ချီချော်မှာလားဟမ်စစချင်းမဖះအောင်များဆွဆွဆွဲဆွဲငါခလေးကြောင့်မချီချိုလက်ချိုဖြစ်သွားရင်ဘယ်လိုလုပ်မလဲအဲ့ဒီစကားတော်တော့ကိုမကောင်းတဲ့စကားဒါပေမဲ့ကြိုးစီတယ်မှမသိမှန်းအဲ့ဒါလေးရှိလားမရှိဘူးလားရှိတယ်ဒါမဟုတ်သေးဘူးဒီကိစ္စအဲ့တော့ဖះလက်ကဘယ်တော့မှလွတ်ထွက်သွားစရာအကြောင်းမရှိရောတစ်ဆယ်မှာပြောတယ်ငါတို့တို့ကတည်တယ်နာမည်နဲ့တည်တယ်ငါတူတော့ငါလက်ထက်မှာရှိတယ်ငါခမီးတော့လက်ထက်မှာရှိတယ်အာတားတော့ခမီးတော့နှစ်ယောက်ဆိုတော့လက်ထက်မှာရှိတယ်ကွယ်ဘယ်လိုလုပ်သွားပြီးတော့ချော်ထွက်အောင်မလဲစဉ်းစားကြည့်ပါဦးဘယ်သူမှငါလက်မှာမနှုတ်မယူရစာဒန်နောက်မှလှုပ်လို့မရရင်ဂျန်တဲ့လူတို့ဝေးသေးနော်ဆိုဒီနေ့ကျွန်တော်တို့ကယုံကြည်ခြင်းမှာစွန့်စားမှုဆိုရှိပါတယ်ဘုရားသခင်အာဗြဟံကိုပြောတယ်ဥရမြို့ဥကနေထွက်ခဲ့ငါပြက်လက်တန်တော့ပြီကိုသွားဆိုတဲ့ခါမှာအာဗြဟံနေနဲ့တက်တောင့်တက်တာနဲ့ထွက်လာရတာလားနော်အဆင်မပြေပါဘူးတက်တောင့်တက်တာဖြစ်နေတဲ့လူနေမှုစနစ်မြို့နယ်ပြနေနေပြီးမှ very convenient situation မှာထားခဲ့ပြီးမှသူခင်ဗျဘာမှမသိပဲသွားရ risk အများကြီးရှိတယ်ဒါပေမဲ့နားထောင်တယ်ဒါကဘုရားသခင်သူ့ကိုကောင်းကြီးပေးတယ်ဟုတ်တယ်ယေရီခေါမြို့ခါနန်ပြည်ကိုဖျားသခင်သူတို့ကိုအချောင်မသွင်းဘူးဘာလို့ ਆ လဲတိုက်ယူခိုင်းတယ် you must fight without fighting no victory အဲ့တော့ဟိုဖျားသခင်ကဒီယေရီကိုမြို့မှာရှိတဲ့လူမျိုးကြီးခုနှစ်မျိုးဒီလိုဖယ်ပြီးမှဣသရေလမျိုးအသားလေးနေရာချလိုက်တာမျိုးမဟုတ်ဘူးပေးထားပြီဒါပေမဲ့ဘာလို့ ਆ မလဲတိုက်ယူဒါပေမဲ့မရှုံးစရာအောင်စိတ်ချနိုင်ထားပြီးသားတိုက်ပွဲကိုတိုက်ခိုင်းတာအာမင်ဖျားသခင်ကျွန်တော်ကိုရှုံးနိုင်တဲ့တိုက်ပွဲကိုတိုက်ခိုင်းနိုင်သေးချာပေါ့နိုင်ပြီးသားဟာတိုက်ခိုင်းတာဒါပေမဲ့အဲ့သေးချာပေါ့နိုင်မဲ့ဟာဆိုတော့ဒီတိုင်းပဲမတိုက်ပဲနဲ့ယူလို့မရဘူးလားဈေးစစ်သေးတယ်ကျန်တဲ့ဘက်မှာသေချာပေါ့နိုင်ပြီးသားဒါပေမဲ့မလုပ်ရမလဲ fight you must fight တိုက်ရလှုပ်ရှားမယ်ဆိုတဲ့အရာအဲ့တော့ယောရှုနဲ့နောက်မျိုးဆက်တွေဘာဖြစ်လဲဂျော်နမိကိုဖျားမျိုးတိမ့်တိုက်ပွဲကိုဆင်နွှဲရတယ်ကိစ္စနော်အဲ့တော့ယုံကြည်မှုပါဘာရှိရလဲလှုပ်ဆောင်မှုစိတ်သွင်းမှုဒါရှိရမျိုးစားနော်အောင်ပွဲကတော့စောင့်နေတယ်ပြင်ဆင်ထားတဲ့ကောင်းကြီးကရှိပြီးသားပါစွန့်စားမှုတွေလည်းရှိပါတယ်ဒါပေမဲ့ဒါကိုကြောက်ပြီးတော့မှညင်းဆန်နိုင်တော့အဲ့ဒီကောင်းကြီးအကြီးကြီးနဲ့ဘာဖြစ်သွားမလဲလွဲသွားမယ်လွဲလဲလွဲနေတယ်လို့လည်းမဆွဆွဲချင်ပါဘူးရှင်းပြောရင်ကျွန်တော်ကကောင်းကြီးသေးသေးမမလေးနဲ့ခြေနဲ့နေတယ်လို့ပြောရင်မှားလားဟုတ်ကောင်းကြီးသေးသေးမမလေးနဲ့ချော်ပြောရှာအဲ့ကောင်းကြီးသေးသေးမမနဲ့တော်ပါပြီရတယ်ရကောင်းကြီးသေးသေးမမလေးနဲ့ခြေနဲ့တယ်ဆိုရင်လေနေပါနေပါဒါပေမဲ့အဲ့ဒါတကူကောင်းဆန်အဲ့ကောင်းကြီးသေးသေးမမဆိုကိုနဲ့ကိုမိသားစုတော်လုံလောက်တယ်ဒါမဲ့လူအများကြီးအတွက်ကိုဘာမှမလုပ်ပေးနိုင်ဘူးလေအဲ့တော့ကို့အတွက်ပဲကိုသက်မရှင်တယ်လေတစ်တပင်ကောင်းဟစ်တသောင်းနားနိုင်တယ်ကို့တစ်ပင်တော့တစ်ပင်မယ်ချက်သုံးကောင်နားတဲ့ခါရိုင်နေတဲ့တစ်ပင်ဖြစ်လုပ်တပိုင်းထောက်တာချက်သုံးကောင်တော့မှနှက်ပြီးစုတ်သုံးကောင်အဲ့တဲ့ကြီးနေငယ်မလားကြီးကန်းလာရင်မရဘူးဟာသိငယ်တပိုင်းလာရင်တော့ပြီးပါလေရောတခါလေးမြည်ကြီးပေါ့တခါဒီလိုလဲသွားမှာတစ်ပင်တော့တစ်ပင်မှဟစ်တသောင်းနာလို့ရတယ်တစ်ပင်မျိုးဖြစ်စမ်းပါဟုတ်တယ်မလားနော်ဆိုတော့နည်းနည်းလေးချက်ရစိတ်ကူးလေးယူပါယူလေးအတွေးလေး mindset အဟောင်းထဲမှာမှိန်ပြီးတော့လိုက်မနေနဲ့အဲ့တည်းကနေနေပါမျက်လုံးတွေပုတ်ပက်ပြီးတော့မှကြည့်လိုက်အောင်ပြီးပေါင်ချင်ဘာတွေဖြစ်နေလဲနောက်တော့ဒီတိုင်းငုတ်တုတ်ထိုင်နေလို့တော့မဖြစ်ဘူးကိုငုတ်တုတ်ထိုင်နေတဲ့အချိန်မှာလောကကြီးက speed နဲ့သွားနေတာလောကီတိုင်းကစပိနဲ့ကိုကြော်တက်သွားတာတဖြည်းဖြည်းနဲ့တိတာတိတာတိတာတဲ့ခါမှာ
အဲ့ဒီခရိယန်ဆိုတဲ့လူတွေအဖက်ဖက်မှာကြံခဲ့ပြီကြံခဲ့ပြီလောကီတားလည်းအရန် advance ဖြစ်သွားတယ်အစစအရာရာမှာဖြစ်နေတယ်အဲ့ဘုရားသားသမီးဆိုတာဟာမဲရှိတော့တယ်လေလုံးကြီးတွေပဲပြောနေတယ်ဒါပေမဲ့အဆမ်းမရှိဘူးဘာမှလက်တွေမရှိတော့ဒီလိုဖြစ်နေပြီဒီဥစ္စာအဲ့တော့အဲ့ဒီကမှာအဲ့ဒီဘုရားဘယ်သူမှစိတ်ဝင်စားတော့အဲ့ဒီဘုရားရကသိမ့်တက်နိုင်တယ်ဆိုတာကဒီခရိယန်တွေမှာဘာမှမတွေ့ရမယ်ไอ้ชาบุไอ้นี่พญาก็บงโนอานุบรเนี่ยสัมปิรมุซีติญชื่อเลยสอไอ้นี่พญาตามีจี้ได้คําบาซีติญมันไม่ชื่อเว้ยชื่อน้องไม่หีบล้วยนี่ดิบ่มายุ่งจริงเสียไม่ก้าวหนออูดิอุษาเนาะเออตะคุกๆတော့หลุช่ามั้ยดิกิษาเนาะเออดิ4หยกก็ไม่ผิดอูดีใต้ถ่ายพี่တော့อเต็มไม่คันได้อูอังงะไม่คันได้อูช่ามั้ย Do or die ตีนแล้วตีตะคุกတော့ลงมั้ยสุบีตัวยุ่งจริงเนี่ยไทม์มีดิเวเนี่ยบาลุเลยถั่วฉะล่ะตัดแถวตั้วเลยชูดิตัดแถวตั้วในคําพระก็หลุดทาพี่ล่ะถ้าอนุ4รอบสุดแล้วโหออกดันซา4รอบก็สรรซามีหลุดได้เฉยมาမြို့แท้ก็อถัดดันซาเนี่ยบ่มาไม่หลุดမြို့เนี่ยอถัดดันซาหนูแล้วไม่หนูตรัวตะเกตันชินเนี่ยหนูเนี่ยตรัวตะเกษัมมีเนี่ยตรัวอสิมมีเนี่ยสุบีอยู่ซาระได้โห4รอบก็โหมาง่ับพี่ย่อกูคลิกกูตัดซามั้ยตัดซาได้เฉยนี่ผิดนี่ล่ะမြို့เรมาအဲ့ဒီအချိန်မှာဘာမှเนาะအထင်ကြီးစရာမရှိတဲ့ဒီလူလူလေးယောက်ကချူလူတက်တဲ့ကိုဥဆောင်ပြီးဝင်သွားတာအဲ့တော့ဘုရားကလှုပ်ထားတယ်မလှုပ်ထားလဲဆိုရှူရီစတိုင်တယောက်မှမရှိဘူးဘုရားကစွတ်တအကြီးကြီးခြိတက်လာတဲ့အသံပေးလိုက်တာချူရီစသားတွေဟာဣသရေလရှင်ပြင်တော့ဘုဘကเนาะအေဂူတူတို့ဘာဘလုံဘက်ကဘင်းနေကိုငှားပြီးတော့ဟောနေတက်တက်တူချီတက်လာပြီဆိုသူအတွေးဝင်သွားပြီးတော့မဘာလုပ်လဲအကုန်ကဗျာရထွက်ပြေးတာသူတို့ရဲ့ရိတ်ခါတွေစားစရာတွေသူတို့ရွှေငွေဥစ္စာပစ္စည်းတွေသူတို့ရဲ့ချက်ဝတ်တစားတွေဘာပြအကုန်ဒီတိုင်းသူတို့ဘာမှမယူသွားနိုင်ဘူးယူသွားဖို့ကိုတတိပြရတော့လူလွတ်ပြေးတာပြီးတော့ဒီလိုဘယ်တော့ပြေးမှလည်းမသိဘူးမြို့ရေဟာလူရငတ်ကောင်းကောင်းနဲ့ငတ်နေတာငတ်ကောင်းငတ်နေဟိုမှာပြေးပြီမရှိဘူးဒီမှာငတ်နေတာကြောက်နေတာစဉ်းစားကြည့်စဉ်းစားကြည့်ဖြစ်နေတာကသူတို့ထင်တာရန်သူကသူတို့ဘာလုပ်ရလဲအင်အားကြီးတဲ့ရန်သူကဝိုင်းထားတယ်သူတို့သတ်တော့မယ်ဒါကြောင့်ရန်သူကပြေးတာကြည့်စမ်းဖះကလှုပ်ထားတယ်ဒါပေမဲ့ဒီမှာငတ်နေတယ်လွဲနေတာပြောတာလွဲနေတာပြောတာအထဲကလူတွေကအဲ့ဒီရှူရီတက်ကြီးထွက်ပြေးပါစီလို့လည်းစုမတော်ဘူးမတော်တောင်းမှလည်းမသိဘူးတောင်းလဲဘာမှမထူးထင်နေနဲ့တူတယ်ဒါပေမဲ့ဘုရားကလှုပ်ထားတယ်တခါတလေဘုရားကကျွန်တော်တို့ဆုမတောင်းမိပေမဲ့လည်းလှုပ်ထားတယ်အာမင်ကျောင်းဆုတောင်းမှုသတိမြတ်တခါတလေဆုတောင်းမှုအားမရှိတော့ဆုတောင်းမှုပြင်းနေဆုတောင်းမှုစိတ်မဝင်စားတော့တော့ညာလည်းဘုရားလှုပ်ပါတယ်လှုပ်ထားတယ်ဒါပေမဲ့ခက်တာသွားမကြည့်တာသွားမကြည့်တော့လည်းမသိဘူးဗောဟုတ်တယ်မအဲ့တော့မအစားစရာတွေကစားစရာတွေကတိုင်းနေချီပြီးသူရှိတဲ့စစ်တပ်ရဲ့စားစရာတွေရိတ်ခါတွေလာနေချီနေနေချီသူစားစရာရိတ်ခါတွေအရှမ်းပဲအစင်းသိမယ်သူတို့ထွက်ပြီးတော့သွားမကြည့်ပဲထွက်ပြီးမဆိုင်လဲစားစရာပုတ်တော့ကိုမအလကားဖြစ်သွားမှာအဲ့ကမဒီလူလူလေးယောက်ကအဲ့ဒါကိုသွားမြင်တာဟာတောက်မှမရှိတော့ပြေးကုန်အစားစရာတွေကစားတာဗောအဲ့ဒီမှာနမတရိယာမြို့တဲ့လူတွေငတ်နေတယ်အချောင်းကြားတယ်ဒါတော့သိမယုံဘူးအထက်ကမယုံသေးဘူးဒီလူနေလေးလေးယောက်ကငါတို့ဘာအကြံနဲ့ငါတို့ကိုလာပြီးတော့မှလိန်တာလည်းမသိဘူးအဲ့တော့တဖြည်းဖြည်းဖြည်းလူလူပြီးစုံစမ်းကြည့်တယ်နောက်မှဒါတကယ်ဆိုတော့တည်သွားတယ်ဆိုတာနော်အဲ့တော့တဲဆိုငတ်တယ်မတဲဆိုမစီးရင်တယ်မတဲဆိုမကြမ်းမှမဖြစ်တယ်မတကယ်ဆိုအောက်ကျတော့ကြောင့်မဖြစ်တယ်မှာဖះလှုပ်ထားပြီးသားမမသိတဲ့အခါခံရတာပဲဒါကြောင့်လို့မရှိတာတဲ့မသိတာခက်ပါပဲဒါမှမဟုတ်ခရီးရနေဒီနေ့ဘာနဲ့ခံရတာလဲမသိလို့မသိလို့ခံရတယ်သိအောင်လို့ဆိုတော့လည်းမလုပ်ဘူးမသိခြင်းချော်လေသိခြင်းဟန်ဆောင်တယ်အမေမရှိတော့ဒါပေမဲ့ဒီနေ့သိတယ်လို့တော့စားပြီဟောတကယ်ရှိပြောတယ်တမတရားကိုတီးကြသဖြင့်လှုပ်ချင်းခွင့်ကိုရတယ်
ရန်သူထွက်ပြေးသွားပြီဒီလိုသူတို့သိတာတော့မဟုတ်ဘူးဒါပေမဲ့ယုံကြည်နဲ့တခုသွားကြည့်မယ်တခုခုတော့ထူးလိုက်မယ်ဆိုတော့ယုံကြည်မှုနဲ့အသက်ရှိတဲ့လှုပ်ရှားမှုနဲ့ဒီလူလူလေးကသွားကြည့်တဲ့အခါမှာစားစရာတွေသွားတွေးတယ်ရန်သူကိုမတွေးအောင်စားစရာကိုတွေးတယ်ဘုရားသခင်ကျွန်တော်တို့ကိုရန်သူကိုမတွေးခံဘာကိုတွေးခံလဲစားစရာကိုတွေးခံတယ်စီးစင်ကိုတွေးခံတယ်ဒါပေမဲ့သွားမကြည့်ရင်တော့ငါပေါ့မထွက်လိုက်ရင်တော့ငါပဲဆိုတာတွေ့ရနော်ဒါမှမဟုတ်ယုံကြည်ခြင်းနဲ့လှုပ်ရှားမှုဆိုတဲ့ဟာလေးတွေ့လားလမ်းမသင်ကန်းစာကိုမြင်လားတခုခုကိုပေါက်ပြီလားတခုခုကိုပေါက်ပြီလားဟဲ့မမပေါက်လည်းမတတ်နိုင်ဘူးဘာဆိုပြောစရာဒါပဲရှိတယ်ကဲဓမ္မသစ်တရားယေရီခေါမြို့ကအလူတွေကိုကြည့်ရနော်ဒီနေ့အလူတွေအကြောင်းပြောကောင်းကောင်းနေတာပြောကြတာပေါ့ဗျာပါစတော်ကြောင့်ဘယ်သူမှမပြောတော့ကျွန်တော်ပြောရမှာဟုတ်တယ်မလားသူတို့ကြောင့်ကျွန်တော်မှမပြောဘူးသူမှပြောမှာမဟုတ်ပဲနော်ဒါပေမဲ့ကျမ်းစာထဲမှာသူတို့ကြောင့်ပြောတယ်မှတ်တမ်းတင်နေဗျာဥစ္စာနော်အဲ့တော့ဒီရှင်လုကာခရစ်ဝင်ခန်းကြီး16ခုနဲ့အငယ်17ကနေ19ရှင်လူကာခရစ်ဝင်ခန်းကြီး16အငယ်17ကနေ19ယေရုရှလင်မြို့သို့ကြွားတော်မူစဉ်ရှမာရိပြည်နှင့်ဂါလိလဲပြည်ဆက်ချား၌ရှောက်သွားတော်မူ၏ယောဒယသို့ဝင်တော်မူသည်တွင်နူနာဆွဲသောသူတစ်ကြိမ်တို့သည်ခီးဥကြုံပြု၍အဝေးကရက်လျင်တခင်ရှုအကျွန်ုပ်တို့ကိုကယ်မတနာတော်မူပါဟုဟစ်ကြော်ကြ၏စဉ်းစားကြည့်အရန်ကိုဝန်းနေစရာကောင်းတဲ့မြင်ကွင်းလေးမှာသူရရှမာရိနေထဲမှာသူတို့ကိုသတ်မှတ်ထားတယ်အဲ့ဒီကနေမထွက်လာရဒါအနူတွေနေတဲ့နေရာကိုလိုနီသတ်မှတ်ထားတယ်ဒီမှာမနေအဲ့မှာအနူတွေပဲရှိတယ်အနူတွေတူတူစုနေလူကောင်းတွေတောင်းမှမရှိဘူးလူကောင်းတွေတောင်းမနေသူတို့ကလည်းလူကောင်းကြမှာလာနေလို့မရအောင်ဒါစီကံသတ်မှတ်ချက်ဥပဒေရတားမြစ်နေပြီလူကောင်းကလည်းမတော်ပါဘူးသူတို့ကလည်းထွက်လာလို့မရအောင်ထွက်ခွင့်မရှိဘူးအဲ့တော့ကြားထဲမှာပဲနေပြီးတောင်းမြင်တာတောင်းကြည့်ပြီးတော့ဒါစိတ်ပျက်စရာဒီနေ့ဒီနေ့ကနော်ဒီဒုက္ခရောက်ပါဒီကြားထဲမှာသူတို့မသိခင်စားဖို့စားဖို့ကလည်းရှိစောနူတယ်ဆိုတဲ့အခါမှာဒါနော်ခြေတည်လက်တည်ချွေကြကုန်ပြီလေဘာဆိုဒီပိုးကစားသွားတဲ့အခါအသားတွေကပိတ်ကျအယိုးတွေတိုးသွားတဲ့အခါမှာလက်ကငုံးလို့ဘာမှကင်လို့မရအဲ့တော့နော်ပြောလို့ဟလာဒီရုပ်ပြဆင်းပြလည်းဖြစ်တယ်ကွနော်ဆိုတော့ခြေလေးလက်ဒီလည်းကြွေကြပြီးစားတော့တူသွားပြီးဘာမှလုပ်ခင်စားတော့လို့မရအဲ့ခေတ်သူပူဆိုးတာဝင်ဆိုတော့တချို့ဆိုလဲတကယ်ကိုယောဂအရန်ဆိုးရွားနေတဲ့အချိန်မျိုးအနတ်တဲ့နဲ့ဆူဆူတော့အဆူနဲ့ချောက်နဲ့ဒါလည်းရှိသေးတယ်ဗျနော်ချို့ချောက်ကနဲ့တော်သေးတယ်ချို့ဆူဆူတော့ဒါနော်ဟိုရင်ကောင်တဝီဝီနဲ့ဒီလိုမျိုးပေါ့ဗျာနော်ကျွန်တော်တော်ကြတော်ပါရင်အဲ့လောက်ပြောရပြီတန်းဟုတ်ပါတယ်အဲ့လောက်ဆိုမြင်ပြီမမြင်ပါဆိုလို့ပြောတာပါဘာဆိုတိတ်မမြင်ဘူးတော့လေတိတ်မရှိတော့ဘူးလေဟိုတော့တော့အင်းစိန်ဘုရားကြီးမိထားပေါ်မှာလည်းရှိတယ်ဈေးတစ်ပိုင်းသွားလည်းရှိတယ်အခုကဒါတိတ်မရှိတော့ဒါတော်တွေကိုဒီယောဂကင်းစင်အောင်လည်းတိုက်ဖြတ်ထားတယ်သူတို့လည်းတိတ်ချစေကုထားပြီးရှိတယ်နော်အဲ့ဒီတော့ဒီစင်မန်ကင်းနေမရှိဘူးနော်ဒီတော့သူလည်းအစကူတာကုထုံးနေလည်းမရှိဘူးဆေးလည်းမရှိတဲ့ခါဒါဖြစ်ပြီဆိုတော့ဒါသွားပြီသူတို့ကနော်တကယ်ကြည်ကွေးစရာပါတကယ်ကိုဝမ်းနေစရာလူတွေရဲ့ပြစ်ထားပြီးတော့မှလူတွေသူတို့မတူမတန်ဆက်ဆံတယ်နော်အဲ့တော့သူတို့ဟာလူတွေမသိလို့သူတို့နားကိုရောက်လာရင်သူတို့ကအုတ်ထားတကုံလုံးအုတ်ထားလူတွေမသိလို့သူတို့နားရောက်လာသူတို့အော်ရမယ်သူတို့မှဥပဒေရစီကံထုတ်တာမစင်ကြဲမစင်ကြဲဆိုသူတို့ကအော်ရတယ် unclean unclean ဆိုပြီးသူတို့အော်ရတယ်ကိုယ်ကမသိလို့ तू အဲ့လိုမအော်လို့ तू ਨੇ ထိမိသွားရင်အာအဲ့ဒါ तू အပြစ်ရှိတယ်အဲ့ဒီအလူက तू မစင်ချင်မစင်ချင်မအော်လို့ကိုလူက तू နားကိုလာမိတယ်ထိမိတယ်ဆိုရင်ဒါ तू ကအပြစ်ရှိတယ်အ तू ကအမြဲတမ်းအော်လူတွေ तू နားကပ်လာရင်မစင်ချင်ပါဘူးမစင်ချင်ပါမစင်ချင်ပါ तू အော်ဒါအလူပဲဆိုမှစောစီရှောင်သွားလို့အဝေးကရှောင်သွားလို့ရသူတို့ခင်ဗျအဲ့ဒီလိုဖြစ်တယ်နော်အဲ့တော့ဒီ
the Kinshua, Eddie, a sacco, Baraba. You know the Kinshua, a new Ned Hego, Winora Mohunga. Eddie, a sacani, Cheshodon. I can't draw a twella. Twella. Dibo in through Toku Michu. The twella is a through a poma, dami, ludie, tamachego through Balawale. Chupawa. Break out, Loble. No break out, Lobby, breathe through. Tapchat, dama, through a Yuji, and through a Sunamu. Tata Duya, no. Ero. The Kalijon the dama, ludia tamache, German machine. Lure tamata Pinayachin at tamade, you in a tamade. A chula chain lekanaji with tamade, mea machibu, mea machiwana, mea machana, mea domu, mea do, la pima, mahobu, so be roma, the tamacheri shirao, sanya sanyuni shire, Luria. A tamade at temakua, tiny lady. I did take a matula yero. Luria biore, namiam, alolu meow. Napchimam, who saw Ludit Tamachet and General Nata, we need Lady Akama, General Bama Mifilaro. That Lutamada, Piatamada, Mahobu, at the Kali Lutamada, which in Rua, Potra Nayame, Tali Yiji. No, Ekam Trua, Potra Lare, Nezagani, Pala Viroma, Trua, the King Yu. The Kali John the Dama, the King Shua, Laya Lanyo, Jorobego Mahobu, the Chabego Pick on Pinilim. Avilan, Dajon the Dama, Gongi Makayao, Aquimia Payaga, Tumazi with Dora, Tumapura, and Natana, Tumago, and Lobby, the Tumari Gongi Pinide. Nana, Jerobego Malay, who's the general thing is in it. Angis on it, your Kanzari, Akari, she gone, shim. Damn it. Eugene took ever. Over, the king shoe, Didika, Jono, Jamakale, Mahula. And how can you hear me? Chinookle Mohula. Gong Yi Kayamaga, Dirka Chinookle Mohula. Chinookle Mabirola, Sadipi. Dilu Twalare, Ayaga, Ayiji. No, I think I'm a little Twalare. A wigam. No, we have a Nila Kalumia. A we are into Ore. The King Shu Chinooku came out the Narumua. Hitcho. Oh. Oh, did you know? Salancia de Machile, Salancia Capure, Geno Hijo, Epia, Na Levi, Nanyonum, Geno Dangu Jarum, Hijo. Sudom, Majoro by me. Pell Bio, Majoro by me. Sudom Pinorum Yauja. No, a general Sudom of a Pino, the Bamalumiano, Medica. No, Ero, Piau, Agu, Piau, Core, Allegiane. Luba, 1, 2, 3, oh, Pia, Geno Kobai. Jeruk Nanoma, Jeruk Maza, Matanava, Sura, da, a Yiji, Yosa. No? A look or a comma. Issue the Mino Muli. Pidoro, okay. La, vale. Belule, so through a newly penny there come. The case you are through, Papu. Issue the Mino Muli. They know the Yiprohit and the Tawi, Gogu, Piajalo, who, Mino Mudi, die. The case you are through, Tuido, Palu Bile. Hello, Bile. Pamam Lubi. Pave Piola, eh? You praise my minicum to Piala, I did. I got stepped with your honor, a cinch. The guess we knew Oza, Charodi, Wubia Jan, the Aho Jama Bianchi, Moshi Abi Piapina Daga. The Chu, Alu, Nene, Kokanari, a quaddy bobby, a young Pioni, she, that he brought your sister beat or through. Kutamu lobby, Dabby Matale. Be Piasa City, Kalmavi Sui, he prohibit the Kubian Bia. Gabby my Hibus of Bimatu, Taiwan of Pianlekan, Chinya Bide Tuadi, Nuna Yoga, Mahobam, Belgobam, Savi, Eluloa. Ero, he prohika a tea, Mabu in the Yoga Lemaka. A divega, he prohibit my Kugu Topias or divega. Belgobima Topiama. Can I go a palm of the way to a back hang like that? Topia lies, or still even you did all, Mashi. A day, all, Mashi. Could I swim by your man? Hey, good, are you lonely? More what you don't know, you want to do in a lot of your mother's right, the boy, Joe, and Lutanet Joe,
ဟောဒီမနေ့တော့မလားဆိုတော့ဒီမနေ့တော့လမ်းမှာလူတွေနဲ့တွေ့ပြီးတော့ရေပရောဟိတ်ကဟာမင်းတို့ကပြောလဲမပြောဘူးနဲ့ဒီကလူကြီးနဲ့အဆိုးရွှဲကြီးနဲ့တကားတည်းငုံတို့ကြီးနဲ့ဒီဟလာဒီအသံကြီးနဲ့ငါစီလာလာဆိုရိုက်ထုတ်မှာပေါ့အော်မပြောင်းလဲနေပြီကျွန်တော်ပြန်တော့မယ်ဆိုပြီးတော့မှပြန်ရင်ပြန်မှာဒီလိုဖြစ်မှာဒါမဲ့ပရိုဆေယောကဒီပရိုတော့ပြဆိုသူတို့ကမလုပ်လဲတပ်ပြတယ်တော်တော်ဥကြောင်ကြောင်ပဲဒီနေ့ပြောရင်တော့ဥကြောင်ကြောင်နိုင်နေပြဒါမဲ့သွားတယ်သွားတော့ဒီလိုပြောက်မှသွားပြရမှာတော့ပြခိုင်းတော့သူတို့သွားတဲ့အခါမပါတွေ့လဲဆိုတော့ကျန်းသာနာမဘယ်လိုပြောလဲသူတို့ဒီသွားစဉ်တွင်တတ်ရှိရင်းတို့ရောက်ကြတယ်ဟောတွေ့လားမသိလားတွေ့လားမတွေ့လဲမတွေ့လဲသွားစဉ်တွင်မဖြစ်သွားလဲပြောက်သွားတယ်ကောင်းသွားကောင်းမှပြောက်မှသွားမယ်ကိစ္စကြီးတကယ်ဆိုရင်ဒါမဲ့ကွာဖះကစိတ်ခိုင်းလိုက်တာကိုယုံကြည်ခြင်းနဲ့ပါလုပ်တယ်။ရှောက်လှမ်းတယ်။တွေ့လား? Faith in action. ယုံကြည်ခြင်းကပါလုပ်လဲ။ရှောက်လှမ်းတဲ့အခါမှာယုံကြည်ခြင်းနဲ့သွားတဲ့အခါမှာသွားစဉ်တွင်ယောဂပျောက်သွားတယ်။ Hallelujah. ကျွန်တော်ကတော့ယောဂပျောက်မှသွားမှာ။မပျောက်တော့မသွားတော့အဲ့တော့မရောက်တော့။နော်။အဲ့တော့ဖះလုပ်တဲ့အလေးအလာလေးမြင်ရတယ်။ဖះကအဲ့ဒီပုံစံမျိုးလုပ်တတ်တယ်။ယုံနေသွားလိုက်။သွားနေတဲ့အချိန်မှာပျောက်။အစင်းသားကြီးယုံကြည်ခြင်းခြေလမ်းနဲ့သူတို့ကရေပရင်ကိုပျသွားသွားသွားနေကြည့်တဲ့အခါလက်ကဘာဖြစ်လာလဲ။အာသားလေးတွေပြန်တက်လာတယ်အယူလေးတွေပြန်ထွက်လာတယ်။နော်။ဟာလက်ကဟဲ့လေကောင်းသွားပြီ။ဟဲ့ဟဲ့မင်းနှကောင်းလည်းပြပြကြီးကနေပြန်ထွက်လာတယ်ဟေးကြည်သား။ဟဲ့မသူချောက်ကလည်းချောက်ချောင်းလေးတွေပြန်ထွက်လာတယ်။ကြောက်ကြောက်ကြည့်ပြီးအာသွားလိုက်ကြောက်ကြောက်ကြည့်လိုက်နဲ့။ဟာကပတ်ထားတာတွေဖြီးလိုက်ပြီးခေါင်းထဲမှာဖြီးလိုက်တဲ့အခါမှာလမ်းမှာပဲဆယ်ယောက်စလုံးပဲဖြစ်သွားတယ်။ကောင်းသွား၊တောက်သွား၊တန့်ရှင်းသွား။မသွားနိုင်မရ။သွားစဉ်တွင်ဖះကအဲ့ဒီလိုလှုပ်လှုပ်တယ်။ယုံကြည်ခြင်းနဲ့ရှောက်လိုက်၊ယုံကြည်နဲ့သွားလိုက်။အဲ့ဒီကြားမှာဖះကအလုံးလှုပ်သွားတာ။ကျွန်တော်မေးမှာပေါ့မထွက်နိုင်ဘူးလို့လုံးမတက်ရှင်းတော့ဘူးလို့မကောင်းအောင်ဘူးလို့မမင်းနဲ့အိမ်မေကိုမင်းဆရာကြောင့်အဲ့မေကိုရှိနေလဲမသွားနဲ့အစိုးကြီးတွေယုံကြည်ရင်းဆိုတာတော့ကိုသွားအောင်နားထောင်အောင်ဖေယားပြောတော့နော်အဲ့တော့ဒါတမသိယူရီခုံးမျိုးကအမှုတွေဆယ်ယောက်ကတော့ဘာမှမလုပ်ပေးသေးဘဲနဲ့သူတို့သွားခိုင်းတယ်ဘာမှမလုပ်ပေးသေးဘဲနဲ့ဆိုတာလုံးဆံမလုပ်ဘူးဘာမှလှုပ်ဆံမလို့ဘယ်နဲ့ပျောက်သွားအောင် तू လှုပ်ထားပြီးသား तू လှုပ်နိုင်တယ်ဆိုတဲ့အရာဒါပေမဲ့ကျွန်တော်မဟုတ်ဘူးတခခုလှုပ်တာကိုမြင်မှအဲ့ဒီမြင်တဲ့အရာပေါ်မှာကျွန်တော်ယုံကျင်တယ်ကျွန်တော်အကျင့်ကဟုတ်ပြီလားနည်းနည်းသဲလုံစားလေးမြင်မှစလှုပ်တာလေးကိုမြင်မှအနည်းဆုံးတော့ကိုယ်ရေပရိုကြီးတော့ပြမယ်ဆိုလို့အနည်းဆုံးတကူလုံးမကောင်းတော့မှလက်ကလေးတွေအရင်ဆုံးနည်းနည်းလေးစကောင်းလိုက်တော့မှဒါမဆိုဘူးမျောလင်းချက်လေးရှိတယ်လက်ကလေးတော့စကောင်းလိုက်တော့သွားကြစို့အဲ့လိုလားအာမမကောင်းစင်ကလေးကသူတို့ကဘာဖြစ်လဲ။တွားတာလက်တဝက်လောက်ကြမှာစပြီးကောင်းလာတာ။ဒါအလူတွေရုံကြည်ချင်းအဲ့လိုရှိတယ်။ဒါမှဒီနေ့ကျွန်တော်တွေရုံကြည်ချင်းဘယ်လိုရှိလဲ။ကျွန်တော်တို့ရုံကြည်ချင်းဘယ်လိုရှိလဲ။ဒီအလူတွေရုံကြည်ချင်းလောက်တော့မရှိဘူးလို့ဝန်ခံရင်လည်းမမှားဘူးလို့ပြောဒီနူရီဘာမှမဟုတ်ကျွန်တော်ကသူတို့အများကြီးတားလေလို့ကိုကိုထင်တယ်ဒါပေမဲ့အလုပ်မဖြစ်ဘူးကျွန်တော်တို့ကသူတို့ကအလုပ်ဖြစ်တယ်နော်ဒါမို့ယုံကြည်နေတဲ့အသက်ရှင်နေပုံစံတစ်ခုကိုမြင်လားဘာမှမမြင်ရသေးပေမဲ့အဲ့ဒါရှိတယ်ဘာမှမဖြစ်လာသေးဘူးဒါပေမဲ့အဲ့ဒါဖြစ်ပြီးသားရှောက်လိုက်တော့သွားလိုက်တော့လှုပ်လိုက်တော့အဲ့ထဲမှာနမိတ်လက္ခဏာကမြင်ရလိမ့်မယ်ခံစားရလိမ့်မယ်အဲ့တော့ကျွန်တော်တို့ကဖြစ်မှရမှမြင်ရမှသွားမယ်ဆိုတော့အများကြီးနောက်ကျသွားပြီ။ဘုရားသခင်ကျွန်တော်တို့ကိုအဲ့ဒီလိုမလုပ်ပေးခြင်း။ကျွန်တော်တို့ဘက်ကယုံပြီးတော့လိုက်လျှောက်ပြီးစွန့်စားတဲ့သူ့ပုံမှာ तू ပြောတဲ့အတိုင်းငါတော့အရှက်မ
ကျိုးတော့မနေပါဘူးဆိုတော့ကိုယ့်ဘက်ကယုံကြည်မှုနဲ့လက်လျှောက်မှုလေးကိုတော့ဘုရားကလိုချင်တဲ့ကွယ်အဲ့ဒါလေးတော့စိုက်ပါအဲ့ဒါလေးတော့လုပ်ပါကွယ်ဟိုကကျွန်တော်ထိုင်ရငုတ်တို့ကအရှန်တဲ့ကာအားလုံးတကူလုံးတေးချောင်းကောင်းသွားပြီဆိုပြီးမှနေ့သုံးလဆောင်ကြည့်ပြီးတော့မှတေးချောင်းပေါ့လေနေ့သုံးဆောင်ကြည့်ပြီးမှဒီကကြမ်းမယ်စစ်စေးပြီးမှရစ်ဘရိုမီးစီကျွန်တော်တော့ပြချင်တယ်ကျွန်တ
တက်မှာဟာမင်းတို့ကောင်းနေပြီပဲဘယ်တော့ကောင်းကြည့်ရတော့တော်တော်ကြာပြီကောင်းနေတာမင်းတို့ဘာလို့အခုမှလာပြရတာလဲလို့တော့တို့အဆူခံမယ်ဟာမင်းတို့လာလာပြတာနောက်နောက်ကြမင်းတို့ကောင်းနေတော်တော့ကိုကောင်းနေပြီပဲတကယ်ကိုမင်းတို့ဟိုတော့နူပါတယ်ဆိုတော့ဘသူပြောလဲမင်းတို့နူပါတယ်ဆိုတော့ပြောတော့ငါကယုံမလို့ခက်နေမင်းတို့တကယ်ရောနူခဲ့လို့လားအဲ့လိုတော့မေးစရာဖြစ်သွားတယ်အဲ့လောက်ထိလောက်ထားတာဘုရားကနော်အမေဒီနေ့ကျွန်တော်ကယေဘုယျမင်းကိုခန္ဓာတော်မပြရင်မဟုတ်ဒုက္ခသူတော့စဉ်းစားတယ်ကျွန်တော်စဉ်းစားတာကအမြဲတမ်းဘယ်လိုပဲစဉ်းစားလဲအနှုတ်လက္ခဏာ negative မြဲတမ်းအပြည့်သဘောနဲ့ပဲမဖြစ်လဲစဉ်းစားတတ်တဲ့အကျင့်ကိုကျွန်တော်ပြင်ရမယ်ပြင်ရမယ်ဒါလည်းပြင်ဖို့ကလည်းဒါလည်းခောက်ယူကျိုးနေတယ်ဒါလည်းမိုးရရပါဒီ mindset တွေကအမြဲတမ်း negative thinking နဲ့သွားနေတာအနုလက္ခဏာတွေးတယ်အနုလက္ခဏာနဲ့ပြောတယ်ပြီးအနုလက္ခဏာကြီးပဲရလကထွက်နေတာလေကျွန်တော်တို့ကဟုတ်တယ်မလားအနုလက္ခဏာနဲ့စဉ်းစားပြီးအနုလက္ခဏာနဲ့ပြောနေမှာတော့ဘောအသက်တာကလည်းအနှုတ်ကြီးပဲသွားတော့တာပေါ့နှုတ်ပြီးနှုတ်ခံနှုတ်ပြီးနှုတ်ခံနောက်ကျတော့ဘာမှနှုတ်စရာမရှိတော့တခါနဲ့ minus ပြီးဘာလာမှမသိတော့မလား0 0ပြီး minus minus အောက်မှာဘာမှမရှိတော့အဲ့ဒီလောက်ဖြစ်သွားမယ်ဒီဥစ္စာအဲ့တော့အနုလက္ခဏာနဲ့တွေးတယ်အနုလက္ခဏာနဲ့ပြောတဲ့အကျင့်ကိုမလုပ်အောင်လဲဖြောက်မဖြစ်လိုက်ဘယ်လိုလုပ်မလဲဟုတ်ဟုတ်လားကြည့်လို့အိုးပြောကြရှက်ဒီကွဲကိုဦးမယ်အဲအဲ့ဒါဘာနဲ့ဆိုင်နဲ့ပြောတဲ့စကားလဲအနုလက္ခဏာနဲ့ပြောတဲ့စကားမပြောပါနဲ့နော်မပြောပါနဲ့အဲ့တော့ယုံကြည်ခြင်းနဲ့ရှောက်လန်းတဲ့အခါမှာယုံကြည်ခြင်းနဲ့ရှောက်လန်းနေစင်မှာပြီးမိမိဘဝတက်တာမှာထူးခြားမှုတွေဖြစ်လာတယ်ကျလာစမ်းကြည့်ပါမြေကိုစမ်းကြည့်ပါဒီဥစ္စာနော်အဲ့တော့အဲ့ဒီထဲမှာတဲ့တယောက်ကပြန်လာတယ်အငယ်15မှာထိုသူတို့တွေတယောက်သောသူတွေအနာရောဂါကင်းလို့ဒီကိုသိမြင်နေပြန်လာ၍ကြီးသောအတန်နဲ့ဖျားသခင်ကိုတော်ချီးမွမ်းလေရှီရိုဟိနဲ့ပြုတ်၍ကြီးစုတို့ကြီးမားလိုက်ပြီးဝန်ခံလေထိုသူသည်ရှမာရိလူဖြစ်သည်ယေရှုကလည်းတကြိတ်သောသူတို့သည်တန်ရှင်းသောယောက်ျားသည်မဟုတ်လော။ကိုးယောက်သောသူတို့သည်အပေမှာရှိကြသည်။ဤတပားအမျိုးသားကိုထား၍ဘုရားသခင်ကိုယ်တော်ချီးမွမ်းခြင်းကပြန်လာသောသူတယောက်မှမရှိသလိုဟုမေးတော်မူပြီးမှပြန်လာတဲ့တယောက်ကရှမာရိဖြစ်ဟိုကိုးယောက်ကဂျူးဖြစ်။ဟိုဂျူးကိုးယောက်ကမလား။ဂျေစုတရားကောင်းမှမသိ။ပြန်လာပြီးအတီးပြုတ်ချက်မရှိဘူးအဲ့တော့ကေဗီဒီတမန်မျိုးသားရှမာရိလူဆိုတာသူတို့ဖယ်ထားတာဂျူးစင်မသွေးမှုမျိုးမစစ်ဇက်သိမ့်ဆိုပြီးဖယ်ထားတဲ့ဒီတယောက်ကပြန်လာပြီးတော့ချီးမွမ်းတယ်ဟိုဂျူးပါဆိုတဲ့ဟလာဟိုကိုယောက်ကဘယ်မှာလဲပြန်မလာဘူးတဲ့မတွေ့ဘူးတော့ဒီဘေကတခင်ရှုကသူ့စီကိုပြန်လာစီခြင်းတဲ့ပုံစံမျိုးလေးပြောတယ်ဒီကမှာသူဗာဆက်ပြောလဲဆိုတော့နောက်ဆုံးစင်ငယ်16မှာတင်ထပြီးသွားတော့တီဤယုံကြည်ခြင်းသည်တီဤအနာကိုငြင်းစေပြီးထိုသူအားမိန့်တော်မူ၏အဲ့မှာအတီးပြည့်ချက်ယူတာနော်ဆိုတော့ဒီနေ့ယုံကြည်ခြင်းနဲ့သွားရမယ်ယုံကြည်ခြင်းနဲ့သွားစင်မှာပြီးထူးခြားမှုကဖြစ်လာတယ်ဖြစ်လာတဲ့အရာပေါ်မှာကျွန်တော်ကအမြဲတမ်းချီးမွမ်းဖို့အရေးကြီးတယ်ချီးမွမ်းဖို့မပြတ်ကွက်ပါနဲ့ဖခင်ရဲ့လုပ်တဲ့အောင်းဝယ်အောင်တည်တည်ခံဖို့ဝန်မလေးပါနဲ့ဒါကဒီဖခင်လုပ်ပေးတယ်အများကြီးရှိတယ်ကျွန်တော်ပြန်မပြောပြအောင်ပြန်မပြောပြတဲ့အခါမှာဖခင်ရဲ့လှုပ်ဆောင်မှုဘုံဟာမထင်ရှားဘူးလူတွေမသိဒီနေ့တည်တည်ခံချက်တွေကအရန်ထိရောက်တယ်
တတိယခံချက်တချို့ကတကယ်ပဲတရားဟောချက်တပူပြီးထီရောက်တယ်ဆိုတော့တွေ့ရတယ်ဥစ္စာတတိယခံတဲ့အခါမှာနားထောင်နေတော့အော်သူ့ကိုလည်းဘုရားလုပ်ပြဆိုငါ့ကိုလည်းလုပ်ပေးမှာပေါ့ချက်ချင်းအဲ့ဒီလိုခွန်ယူလို့ရတယ်ဆိုတော့တွေ့ရနော်တောင်မီးတတ္တမှာဘုရားလုပ်ထားပြီးတယ်အော်ဝယ်နေမလက္ခဏာကြီးရှိနေတယ်မဟုတ်လားအဲ့ဒါတွေကိုဘာလို့မလဲချီးမွမ်းမှာချီးမွမ်းမှုဝယ်မလေးပါနဲ့ချီးမွမ်းလေးတွ
no, Titioga, Piana, Piana Rama, Chumo, Shamari lose, Red Bam, Yuda, Piana, Michimone, Dweka, Dua, yeah? Now, Ore, Aripoma, no, do it, pitching a pony, Lerma, Dria, is no. Not your garro, Tanza. No, Nuri, Nedanzari, Nature, Tata, Pian Nashi, Gidama. The child named Nashima. Pass a through ten nine little machines, so a nice jitaka. Kuwa thamala, so we don't. No? Oh, and I don't matter, you so know. Nine yellow machine, no? As you shimaku cream, can ye the say? And a lazy shogun, eh? That's a name. Here you call me, machine, party me. Party me, sir. Pazo da ta. Timeta, do not mean she did against me. I mean, from a phobia. Party me as a timeta. The true manga, the surname, these surnames, and get ready a lad. No, but do it. Name do the miara, oh. Name do miara come and name it, knock up a piname, the carry to it, hare come. Name mamaro, really? A piname, but do no damadana, when it is. No. So, name do care, Adam, which are on any quell, quellu ya, no. Ero timeta, so they. You got Yiricom, you Mato Baraso, Neliza Choma, Yiricom, you Yog Charlie, the Bedro, Rumasa, Miaz, or the Luponu in the Bot, whom you might try Jarom Zinri. Timeita Party me and Michido Lugandi, Lana Matayui, Tonsali. Oh, do it. Tonsa, a can of Tonsa. They don't do it. Tonsa Pilu canora rom hobu. Can it do it? Tonsa or Ramo. No, Pastor Edward, let me meet her by Yanamishi. The NGO by Lambo, they use that through Kuni Maza for a sea jambo with Bachetivari. Machu, Machu, Machiro, look it up, Chilugaro Bale. Questwebby, don't have it away. That Pamada, who is a machiro. Drones up walk me up, Chile. Don't do it. Pastor Guzuma, cool, Machu, Eddie Lumio, a kick, that she, no? Ero? You are down sir. Down sir, to come Bama who did blindy body down Sara. To come here, to my dreamer, sir. Everyone taking you, she a pedo. Pedora, dole, information, ba, ba, le, oh, Nazarim, you that issue. Pedore, to go, Piata, that to go, she there to balu de charo. Ah, I come at duale, taora, to lonena, bedu loro. No, to Bata owners or Angeliza Kuma. Doesn't you die, you shoo young Charlie? Dawe Taro, you shoo, you know, go came at an arrow of Bahu, Hitchori. Tora Piata, a little to Medi, double delay. Dawe music alarm and Messiah, no, Messiah Kedi Shemo, to a little to Dali or Shiro, Dawe Taro. General Tanajin Guna, Shiva. Hit on. So, Anima, what do you mean? Pinata pare loss on me to cook to ya. Tuga, slamiro. Tu lojene had a cook, dammy, mabio de uya. A jin du bao, down like eh? The najing guna. Have mercy on me. Son of David, please have mercy on me. Chino, the nava. Chino, me on lobiba, drowns up what, John lobiba, dubiola. Mabio de. To ayimalu, eh? Tanaji Guna Shiba, we don't. Piam Baula, to Patinam of the town. We are the general of Shida Lupio Lumia. The major of Sudoms of 1, 2, 3. A beaver, cabiva, yoga piano loba, visa me my yellow, but the bad way. Shadi just a tampere, tucket data by Pilata.
Luin sihir pion mendapai cemas juga. Tapi sudah na telefon pion dulu. Luin tu sihir pion apa? Ah, pion. Apa salam pion upian pion. Sekarang beli lembu kamu. Nenek bapa intro ribaran orang Malawi juga. Kini channel lu ni apa? Ada di dalam tarik busur lah. Malah piada kini channel orang lujin apa? Kasut tahun apa piada kini? Hua piba dia piba hua lu piba dia lu piba lu sup piora kah channel orang di dalam tarik sana lu piowin dalam apa? Ada kah di dalam tarik nara? Adi asin awak masih? Di mana di dalam tarik lu ni? Raga pulau asin ni deh. Senaji. Tahun dekali begali presura, dalam dasar nasu tahun je miasura, era. Ah, mihda ha, mamisiu. Piau sekarang sih mila mepiau. Piau ya tanah ini guna nih, matau. Kalau jenah tansi bi tahun biro dabe Yesus nama nih tahun nih dabe bibi. So biro leko. Era kat dalam dasu tahun datep puwi neng. Tadi om mbaam siro. An neng zon su tahun demari pini di lagu gule biasa sebul lu ni deh. No? Ada mula. Kau kau sih sebut lola, ah, melulu, kau nak bawa melulu ni, no, elok, kita biar tahu dah. Pihak yang curun ni sekarang ni biologi ni, presura, ah, sudah mana sura, lula wet labio balu biola mahu, oke mana curun lu, kau teh miaji. Alah, atau ciri itu tena ni lulus ni mah aku ni tua tahun ni kahwa, cuma kiyau masai, luingu piolu yala, ni oga, mau oga, karena ni oh ni kau jala, noi banyak tak sekarang pelikah ni, jo, emu kau tiba deh, ada kuku tamu lari dah, tiba, emu sekarang pelikah bi piolu lewat bawa jah, jo sekarang semili piolu bima, kau mili, dah ni naik kisah ni. Oh, oh, apa? Tiga ro, tiga, tiga. Kami, ya, ucin sound itu dua lalu lumia, panang pahukan masuk ro. Dan ni luji ga, dan ni ni luga. Oh, dan ni cakai sa. Oh, oh, apa? Ini ada pion lu, aro nari, ada li. Mau pion apa? Biji ni bi, biji ni. Pion dah, pion dah, pilihan pion lima no tasi lu jarak so, ada. Mau pilihan pion kat dekat doa mah, ada pion. No, so ro, ada lu so ro. Yalah, padi meh, tuah tak, pinjapan. Atau tahun dah tak biola, pinjapan, no? Elo tuha, tawai dah, cino tenai ingiu na siwa. Ha, hua tenai ingiu na asini. Nalunda agak very compassionate. Cina ata nalunda ne pini de takhinli. Elo piat tuah reka ma. Tu ciro agak, suai dah lagi, padi meh tenah wa, so takhin siwa ciro, panchok dah nalunda panchok reka. Tahu tu jatuh ada kencing juga. Tiada tuah dia sih de. Hari mai tu buat lara mahu. Tuah dia sih de. Tu kita tu tuah lah. Bapa masih mahu. Lainnya mahu tu. Lain jom lu buat lara lain mahu. Lama teh mahu. Kena biarkan lu be. Alah di lunu saya orang. Kencing juga terus ni mahu. Asalkan ni pesawat tuah lah. Lang kor de. Tu hari mai le lang or de. Tengah ini nak siapa? Orang kali tak kencing juga cenderu. Pegu, mian ini saya, hujung mahuk mana? Direction deh jema, deh me. Oh, dengan si lara mu bau, suvi meniwa ne. Balu amne? Oh, balu amne? Oh, pio. Dah easy lah, no. Kalau dua le, ah, terakhir kita siwa, suro. Dua me ki, jatwa. Cuma biru ati de. Atau api dah jaro awe, dah je be, dah ram sih bua. Ah, kalau bahu bahu udah nongsa, ah, show orang. Ya, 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 Kalau biar apa pun, pasal lama, eli luar dia, jahpau dia, wenai li, wenai kamera luar dia, terkutuk kamera miao dah, dah rot luar macam tu. Jahp itu asal macam ni, kisah, mana? Elok, jah, drama apa, laga apa? Aje mah biar luar dia lepati meu, wami ro abi lah. Di drama le, jinu mah besar pun dah sang wami abanya su wain hau dah. Ame biar tu mah, aja mah tu. Nada kata orang ni pujio, asal aku orang, aduk orang, asal biaya orang. Awak dah lor Yesus jauh tanapa? Ijo, kolai ni, kolai, oh, dah selang sah, kolai. Tapi, jauh alumia.
Tini junoru ane chute kunilu ane de tudio e tanajin kyu na taui payaga chodwalu payab tuma chodwane ne aswami shivu dao tai kaya on tuga matanata de tumahu tau junale tanajin kyu na payasia tanajin kyu na taunu beroma mayasia chong mishi. ตรายกุนาเนี่ยซะไล่ได้อาคามาบาเยลัดอธิยောက်ตัวเลยเป็นมาอสงตัดตัวเลยขอไล่ป่ะบาดิเมยောက်ล่ะเอ้ไอ้ขอไล่ได้เฉยมาจันทรามาပြောတာတော့บาดิเมอ่ะသူ့မှာရှိနေတဲ့အဝတ်စားလေးကိုခြုံပြီးတော့သူကလာတယ်ဒါပေမဲ့အင်္ဂလိပ်လိုကခြုံနေမပြောဘူးဗျ He kissed off his coat away. ပမာတော့ချုံပြီလားအင်္ဂလိပ်ကချွတ်ပလိုက်လွတ်ပစ်လိုက်ပြီမလားဒါမူရင်းမှာအဲ့လိုလေးဖြစ်သွားတယ်ကွအဲ့ဒီတစ်ခုတော့နည်းနည်းကျွန်တော်တို့တမျိုးလေးဖြစ်တယ်ဖားနော်အဲ့တော့မူရင်းကိုသွားရင်တော့သူကသူတစ်ခုတည်းသောအဖို့ပိုင်းလေးကိုသူကလုပ်လဲလွတ်ပစ်လိုက်တယ်ဆိုတော့ဒီပါတကယ်ယူခေါ်ပြီဆိုတော့သူတရောင်းသားဆက်လို့ဆရာကြောင်းတရောင်းသားဘွားကနေတရဟိုကသူ့ဘာမှမလုပ်ပြရသေးဘူး แต่ไม่ตุยงจีเจ้เนี่ยเอ้ดิตะคู่ดิตัวตุอโหปายลิ้นสอดิโลคินคินนี่ตุเอ้ยแมช้ายตุเปลี่ยนฉုံไล่แมอะนะนะนี่ปูตากะแมยีชูยตัวยีเล้ลงแมเห็นล่ะอซาเสียตุเอ้อมาแทบีทุบทามแมตะบัวเอ้เมญน่ะตุ่นเลยอะนั้นเนี่ยตุ่นแมหน้าชี้ไปหญิ่นเลยหญิ่นแมซาติเพบอดิตะคู่อ่ะดาตะคู่เวสิดาไอ้ตะคู่เนี่ยเวตัวซวยส่งออรองตุ่มาไอ้ตะคู่เวช้ามา ตัวไอ้ตะคู่เวช้ามาตัวมาไปสันนะสู้ไอ้ตะคู่เวชิดาเลยตัวอย่างตัวเว้ยนะตัวบัวแต่แม้ไอ้ห่ากะตัวเดรองซาผิดชินเล็กขนาดเว้ยตัวไอ้ห่าไก่หน้าได้ฉုံหน้าได้สวยตัวเดรองซาเว้ยหอบพี่ล่ะไอ้เฉยมาโหอ่ะขอเล็กขอลาแก่เลยเยชูเมียนขอเลยลุละเปียวตัวบ่รู้ไปไล่ไอ้เนี่ยกะเดรองซาบัวกะยกจีเจ้เฉินลั้นยกจีเจ้เฉินลั้นอะเดรองซาเสร็จเสียจอง โอ้ชิโร่โหร่โหร่บ่มาเปียวได้น่ะบ่กูเปียวได้น่ะบ่กูตะเกียนชั่วเลยจี้ไล่ตาบาดิเมลังบาดิเมลาเฉยมาอโกซาตะกูพุ่งสุล่นตัวนี่ทีนี้ชั่วตะโบจ้างาก่องเนาะหลบไปไล่ไปดูโอ้โหเฮ้งาตู้บ่หลบไปโลอ้าวจรุงคลิปสวยไปโลล่ะมา လူကမေရတေချာခောက်ပြီးတော့ခါးချာလေးထိုးပြီးတော့ကျွန်တော်ပါတီမေပါတောင်းစားပါကန်ကြည့်လိုက်ငါအဘောစားရှိသေးရလားရှိသေးလူကမေရမတော်တဆပြန်တောင်းစားမယ်ဆိုလဲဒါလေးကလွတ်ပြီးလို့လိုရမေရကျွန်တော်တို့ခါးချာထိုးတာပြောမလားစလင်းမဲ့တဲ့ထဲတာပြောမလားတက်တာတွေထဲတာပြောမလားဘယ်ယုံလုံးနဲ့ပတ်ပြီးသိမ်းတာပြောမလားအဲ့ဒါတွေရှိသေးတယ်မလွတ်ပြသေးဘူးကွတဲ့ဒီအဲ့ဒီမလွတ်ပြသေးအဲ့ဒါတောင်းစားဘွားမ
မလွတ်ပြေတော့ဖះကလည်းမပေးဘူးအော် तू က तू သူတရောင်းသားလို့မှတ်ယူနေတော့မယ်သူကတရောင်းသားတစိတ်လက္ခဏာကသူ့သမားရှိနေတယ်တော့အတိုင်းသွားပါစီပေါ့အဲ့လိုဖြစ်သွားတယ်ယုံကြည်ခြင်းမှာ risk ယူရတယ်တွေ့လားဘာလို့လဲလွတ်ပြလားကမလွတ်ပြီလိုရမရတိမ့်တာလိုရမရဆိုတယ်အဲ့ဒါယုံကြည်ခြင်းမဟုတ်တော့အကျွတ်မဲ့ယုံကြည်ခြင်းမဟုတ်တော့ဒီကိစ္စနော်အဲ့တော့ပြစ်ပလိုက်ပြီးလာတဲ့ဗာဒီမဲကိုသခင်ရှုကမပြစ်ထားဘူးသူ့ရဲ့တခုတည်းသောအားကိုးရာသူ့ရဲ့ဒီဟာကိုလွတ်ပြစ်ပြီးစွန့်ပြစ်ပြီးလာတဲ့ဗာဒီမဲကိုသခင်ရှုကဘယ်တော့မှမစွန့်ပြစ်ဘူးဒါမဲ့အဲ့ဒီခါမှာခင်ဗျဘာလို့ပြရကျွန်တော်မျက်စိပြန်မြင်နေတယ်ဟာမြင်စီမျက်စိမြင်သွားတယ်ရစီလမီရတော်သားဘောကလွတ်သွားပြီအာလေလုယာဒီနေ့ယေရှုစီလာပါယေရှုစီသွားပါယေရှုကိုခေါ်ပါအဲ့ဒီပြဿနာကြားမှာ time နေပါနဲ့နော်အဲ့ဒီဒုက္ခိတဘောကနေဒီဘာမှမထူးတဲ့နေကနေမနေပါနဲ့ဘယ်သူစီသွားမလဲဘယ်သူခေါ်မလဲသွားပါပြောပါ
ตัวนี้เนี่ยเปียวนี่เนี่ยไอ้เฉยมาหัวญุญจ้าได้อาคามาဖြစ်စီဟိုကဘာမှမပြောသေးတဲ့အခါမှာပဲဖြစ်စီလာတဲ့အခါမှာဘာလက္ခဏာကိုပြရမလဲယုံကြည်ခြင်းရဲ့လက္ခဏာ action ဖေးတဲ့အက်ရှင်ဆိုရဲစွန့်လို့ချင်းဆိုရဲအေးရမိမိအားကိုးနေရတဲ့အေးရမိမိတို့အတုံးဝင်တဲ့အေးရမိမိကြားကန်နေရတဲ့အေးရဒီဥစ္စာဘာမှဖြစ်တာလည်းမဟုတ်တကယ်ဆိုရင်ဘာမှလောက်တာလည်းမဟုတ်ဒါပေမဲ့အဲ့ဒါလေးကိုဖက်တွေ့ထားတဲ့အဲ့ဒီအရာကိုဘာလို့ပြမလဲစွန့်ပြလိုက်ရင်ဟိုမှာကဒီထက်ကောင်းတာပြင်ဆင်ထားတယ်အဲ့လက်ထက်မှာစုတ်ထားရင်နောက်တစ်ခုထည့်လို့မရဆွတ်ချလိုက်မှာ
ွန့်ပြစ်နိုင်တော့နောက်တစ်ခုဆုပ်ကင်လို့မရနိုင်ဘူးဆိုတော့တွေ့ရနော်။ဒီနေ့ယုံကြည်ခြင်းရဲ့ခြေလမ်းများဓမ္မဟောင်းဓမ္မသစ်ရှမာရိမြို့ကအမှုတွေကြောင်းလေ့လာသူတို့ရဲ့ယုံကြည်ခြင်းနဲ့စွန့်စားမှုနဲ့သူတို့ရဲ့ပြောတဲ့အတိုင်းဘာမှမဖြစ်သေးမဲ့သွားနေတဲ့အချိန်မှာဖြစ်သွားတယ်ဆိုတဲ့အရာလေးတွေ။နောက်ဗာတိမဲရဲ့တရားကြီးကြီးနော်အရင်တောင်းပြီးမှနောက်တစ်ဆင့်မျက်စိမြင်ရတဲ့အခွင့်ကိုရသွားတဲ့အခါဒရောင်းစားဘဝလွတ်သွားတယ်ဆိုတဲ့အရာ။ယေရှုစီလာလို့ကတော့ဘာမှမရပဲမနေဘူး။ယေရှုနဲ့တွေ့လို့ကတော့ဘာမှမဖြစ်ပဲမနေဘူး။အဲ့တော့သခင်ယေရှုဟာလူတွေဘဝသက်တောင်းပြောင်းလဲပြနေတဲ့သူဖြစ်တယ်။လူတွေဘဝသက်တောင်းထူးခြားအောင်လုပ်ပြနေတဲ့ဖရားဖြစ်တယ်အဲ့တော့အဲ့ဒီယေရှုကျွန်တော်တွေ့နေတာပဲယေရှုကျွန်တော်မှာရှိတာပဲကျွန်တော်ဘာဖြစ်လို့မထူးကြရတာလဲကျွန်တော်ဘာဖြစ်လို့မတိုးတက်လာတာလဲမေးစရာရှိတာကျွန်တော်ယုံကြည်ခြင်းကိုဘာလုပ်ထားလဲသိမ့်ထားတယ်ယုံကြည်ခြင်းခြေလမ်းနဲ့ကျွန်တော်တို့မလျှောက်လန်းသေးဘူးနော်စွန့်ပြရမယ့်ဟာတွေကျွန်တော်တို့မစွန့်ပြသေးဘူးနော်စွန့်စားမယ့်အရာကိုကျွန်တော်တို့ကစွန့်စားဖို့လိုတယ်ဆိုတာနားလည်ဒါအားလုံးကယုံကြည်ခြင်းရဲ့ရှောက်လန်းခြင်းနေဖြစ်တယ်ဒါမို့ကျွန်တော်ယုံကြည်ရအသက်ရှင်တဲ့ယုံကြည်ခြင်းဖြစ်ဖို့အတွက်ယုံကြည်ခြင်းမှာဘာရှိရမလဲစိတ်သုံးမှုနဲ့လှုပ်ဆောင်မှုလို့ဆိုတွေ့ရတယ်နော်ဒါကြောင့်ကျွန်တော်ငုတ်တုတ်ဆက်နေမလားဒီထဲမှာပဲနေမလားနေရမှာလူတွေတတ်မှတ်ချက်ကိုဘာလို့ရမလဲတုံ့လှန်ပြရမယ်လူတွေဆုံးဖြတ်ချက်တတ်မှတ်ချက်ကိုဘာလို့ပြရမလဲချိုးဖောက်ပြီးမှကျွန်တော်ကဖခင်ရဲ့ပြင်ဆင်ထားပြီးတဲ့အရာကိုလက်ခံရရှိဖို့ပဲလိုရစားတွေ့ရနော်ဆလုံးကျေးဇူးတင Forevermore, Maranatha.